ုတ်ဟမ်းမင်းကြီးဖရန်စစ်ဟာ20ရာစုနှစ်ကကက်သလစ်ဘုရားကျောင်းရဲ့ထင်ရှားတဲ့ပုဂ္ဂိုလ်နှစ်ဦးကိုသူတော်စင်အဖြစ်စီရင်မှထည့်သွင်းတဲ့အခမ်းအနားကိုဦးဆောင်ကျင်းပခဲ့ပါတယ်။1960ပြည့်နှစ်တွေမှာဘုရားကျောင်းတွေကိုခင်မြောင်ပြုပြင်ပြောင်းလဲမှုတွေကိုကြီးကျက်ကိုကဲခဲ့တဲ့ပုတ်ဟမ်းမင်းကြီးပေါ်စစ်နဲ့တနက်နေ့ပြစ်ဒတ်ခံခဲ့ရတဲ့အယ်ဆာဗာဒေါ်စင်ရဲသားတွေကိုကာကွယ်ပေးပြီးလူခွင့်ရေးလှုပ်ရှားတဲ့ပုဂ္ဂိုလ်တဦးဖြစ်တဲ့ခရီးရန်ဂိုင်းချုပ်ဖုံးတော်ကြီးအော်စကာရိုမီယိုတို့ကိုသူတော်စင်စီးနေမှာထည့်သွင်းခဲ့တာဖြစ်ပါတယ်။တမိုင်းမှာပထမဆုံးလက်တင်ဖုံးတော်ကြီးဖြစ်တဲ့ပုတ်ဟမ်းမင်းကြီးဖရန်စစ်အပေါ်မှာအဲ့ဒီပုဂ္ဂိုလ်နှစ်ဦးစလုံးရဲ့ခိုင်မာတဲ့ဩဇာလွှမ်းမိုးခဲ့မှုရှိနေတဲ့သင်္ကေတအဖြစ်ဖရန်စစ်ဟာ1980ပြည့်နှစ်မှာတနက်နေ့ပြစ်ဒတ်ခံခဲ့ရတဲ့ရိုမီယိုဝတ်ဆင်ခဲ့တဲ့သွေးစွန်းနေတဲ့ခပတ်ကိုဝတ်ဆင်ခဲ့ပြီးပေါ်စစ်ရဲ့ဂျိုင်းဖလားနဲ့ဝိယုံကိုလည်းဝတ်ဆင်အသုံးပြုခဲ့ပါတယ်။ porque fue un padre သူကအယ်ဆာဗာဒေါ်မှာအရန်ထူးခြားတဲ့ဖုံးတော်ကြီးဖြစ်ပါတယ်။နိုင်ငံကိုထောက်ခံခဲ့ပြီးကူညီပေးခဲ့ပါတယ်။ဒါကအယ်ဆာဗာဒေါ်အတွက်အရန်ထူးခြားတဲ့အရာဖြစ်ပါတယ်။ဒါကသူ့ကိုသူတော်စင်အဖြစ်စီရင်သွင်းဖို့အတွက်ကျမတို့ထောက်ခံရတဲ့အကြောင်းရင်းပါအဲဆာဘာရောကလာတဲ့လူတွေကျမတို့စီမှာအများကြီးပါ 9,000 လောက်ရှိပါတယ်ခရီးရန်ဘာသာဝင်တွေကြားမှာထင်ရှားတဲ့ပုဂ္ဂိုလ်နှစ်ဦးကိုဂုဏ်ပြုတဲ့အခမ်းအနားကိုအဲဆာဘာရောကဖုံးတော်ကြီး 9,000 ခန့်ဟာရောမမြို့ကိုလာရောက်ပြီးသမရတွေနဲ့မင်းသမီးတစ်ပါးနဲ့ခရီးရန်ဖျားเจ้าကကိုယ်စားလှယ်ဖုံးတော်ကြီးတွေနဲ့အတူတက်ရောက်ခဲ့ကြပါတယ်အဲဆာဘာရောဂိုင်းချုပ်ဖုံးတော်ကြီးရိုမီယိုကို1980မတ်လ24ရက်နေ့မှာလက်ရဝါရီတွေကတနက်နေ့ပြစ်တက်ခဲ့တာဖြစ်ပါတယ်။ရိုမီယိုဟာအသက်မခံရခင်တရက်အလိုမှာအယ်ဆာဗာဒေါ်စစ်တပ်ရဲ့ဖိနှိပ်ချုပ်ချယ်မှုတွေကိုရပ်တန့်မှုတောင်းဆိုမှုတွေကိုစက်တိုက်ဟောပြောခဲ့ပြီးသူ့ရဲ့ဟောပြောမှုတွေကအယ်ဆာဗာဒေါ်ခေါင်းဆောင်တွေကိုဒေါသထွက်စီခဲ့တာဖြစ်ပါတယ်။